ဝယ်ချတဲ့အချိန်မှာဝိမဖို့ဘာကြောင့်လိုအပ်လဲဆိုတော့အယိုးရှင်းဆုံးကျွန်တော်တင်ပြပေးပါမယ်ကျွန်တော်ကိုနိုင်ဦးပါဝယ်ချခြင်းဥပညာစာအုပ်ကိုရေးသားထုတ်ဝေသူဖြစ်လို့လူပေါင်းများစွာကို online ကနေ world transformation လုပ်ပြီးနေနည်းပြပြောက်ပါပထမဆုံးပြောရမယ်ဆိုကျွန်တော်တို့ခန္ဓာကိုယ်ရဲ့စမ်းကြံမှုခန္ဓာကိုယ်ကသူ့ရှိရာဆုံးရှုံးသွားတဲ့အရာတစ်ခုခုကိုပြန်လည်ထိန်းသိမ်းဖို့မဖြစ်မနေစူးစမ်းတတ်တယ်အဲဒီကျွန်တော်ခန္ဓာကိုယ်မှာ body temperature ရှိတယ်အပူချိန်ရှိတယ်အဲ့ထပ်ပူတဲ့ပတ်ဝန်းကျင်ကိုမိတ်ဆွေသွားရင်မဖြစ်လားချွေးတွေထွက်လာချွေးထွက်လာပြီတနည်းအားဖြင့်ကျွန်တော်တို့ရဲ့ normal temperature ကြောင့်အေးတက်ထောင်းကသူကချွေးတွေထွက်ပြီးတော့သူ့ရဲ့အရင်အနေထားကိုပြန်လည် maintain လုပ်တာအဲ့ဒီအချိန်မှာကျွန်တော်ချွေးထဲမှာ electrolyte တွေဆုံးရှုံးသွားတယ်ဂျီတက်တွေဆုံးရှုံးသွားတယ်အဲ့လိုပဲမိတ်ဆွေကအရင်အေးတဲ့နေရာရောက်သွားပြီဆိုခန္ဓာကိုယ်ကဘာဖြစ်လဲတုံလာတုံလာခြင်းဆိုတာလေ heat generating mechanism ပဲခန္ဓာကိုယ်မှာအပူ temperature တက်လာအောင်လုပ်တဲ့ဖြစ်စဉ်အဲ့တော့ကျွန်တော်တို့၄ချိန်ခံနေလို့ရင်အားလုံးသိတယ် cardio ၄ချိန်ခံနေကအစီကိုလောင်ကျွမ်းစေအကျင့်ကလုပ်တဲ့အချိန်မှာအစီလောင်ကျွမ်းနေဆိုရင်သူအနားယူတဲ့ recovery phase မှာအစီကို hold on လုပ်ထားမှာမတုံးတော့ဘူးအကယ်၍အဲ့လိုမတုံးတော့ဘာဖြစ်လာလဲဆိုရင် intramuscular triglyceride လို့ခေါ်တဲ့ IMTG ဖြစ်လာအကယ်၍ကျွန်တော်တို့က weight training လုပ်တယ်လေးမှလေ့ကျင့်ခန်းတွေလုပ်တယ်ဆိုရင်လေ့ကျင့်ခန်းလုပ်တဲ့အချိန်မှာအစီကအများကြီးမလောင်ဒါပေမဲ့ glucose တွေ glycogen တွေဆုံးရှုံးသွားတယ်အဲ့တော့ကျွန်တော်အနားယူတဲ့အချိန်ကျတော့ခန္ဓာကိုယ်ကြီးက glucose ကိုအဆုံးရှုံးမခံတော့ဘူးအဲ့ energy reserve တင်းတအပြီးတော့အစီတွေကိုပုံမလောင်ကျွမ်းအသုံးပြုတယ်ဒါဆိုရင်ဝိတ်ချတဲ့အခါမှာဝိတ်မဖို့လိုမလို့ဆိုတော့ဝိတ်ဆွေကိုယ်တိုင်တွေးနိုင်ပြီလို့ထင်ပါတယ်အစဉ်ပြေ yes လို့မှမေးပါကျေးဇူးတင်ပါ